ဟုတ်ကဲ့ပါအားလုံးအစာဝအနာကင်းဘုရားရှင်ကြပါစီကောက်ကျစ်ခြင်းညူဆူခြင်းဝန်တိုခြင်းကျူးကျော်ခြင်းများကင်းပါပြီးတော့တယောက်တယောက်အမျက်တည်းရှိဖြောက်ပြီးတော့ချီးမြှောက်နိုင်ပြီးကောင်းမြတ်သောပေါင်းဆက်ခြင်းဖြင့်ပေါင်းဆက်နိုင်ကြပါစီလို့မေတ္တာပို့သပါတယ်ဒါလေးကိုကျွန်တော်တို့တွေပြောတော့ဟာခစ်ကိုလိုက်ပြီးတော့ပြောတယ်လို့မထင်ပါနဲ့ကျွန်တော်တို့ဒီအစာဝအနာကင်းဘုရားရှင်နဲ့ကောက်ကျစ်ညူဆူဟာမေတ္တာပွားလာတာသင်္ဍန်းအကြိမ်ပေါင်းများစွာဟောပြောပွဲပေါင်းများစွာမှာတခါမှမလစ်လက်ခဲ့ပါဘူးအခုဒါအတူလေးပွားတာကတော့တစ်ချိန်မှာ10မိနစ်ပဲခွင့်ပြုလို့အခွင့်ရလို့ကျွန်တော်ကချုပ်ပြောခြင်းပါအခုနောက်ထပ်တစ်ခုပြောခြင်းသေးတယ်အဲ့ဒါလေအခုကဇက်ပေါင်းနေပြီလေဇက်ပေါင်းတာဇက်ပေါင်းတကယ်ကောင်းလို့ဇက်လန်းကကောင်းပြီဆိုတော့ဇက်ရှိမြင့်နေပြီဒါအများနာလည်းဝယ်စလုံးပါခက်ဓာတ်ပေါင်းပြတာပါကောင်းမြတ်တော့ဓာတ်ပေါင်းပြတာပါဓာတ်တွေဟာပေါင်းပြီးရင်ခက်တာကမတည့်အတူနေလွန်ဆွဲတွန်တွဲကြတယ်အဲ့ဒါကတော့ကျွန်တော်ကဒီနေ့အခြားသင်ခန်းစာလေးတစ်ခုပြောမလို့အခုပင်လုံစားပြီးအက်ဒမင်လုပ်တဲ့သူကဒေါ်သင်းသင်းသာကျွန်တော်တောင်းတယ်ဆရာကြီးရဲ့ရည်လေတဲ့မှာဒါလေးရောရည်လဲမခေါ်ဘူးလားတဲ့ခေါ်တာပေါ့သမီးရဲ့လို့ရှေးအခါမှာမြမရွေးရမှာနန်းတွင်အကျော်ပြင်ပညာဆိုတာရှိတယ်သိခိုင်မာခဲ့တယ်ဘလောက်အထိအားရစရာကောင်းလဲဆိုရင်ရည်လဲနော်ဂါထာပေးနေတာတီးမဖြစ်ပါနဲ့နော်ရည်လဲစေးစဲခွက်လက်တစ်ချက်လိုက်လို့မမီဘူးတဲ့ဘလောက်ကောင်းလဲလို့စေးစဲခွက်တောက်တာလက်တစ်ချက်လိုက်လို့မမီဘူးတဲ့နော်ကျွန်တော်တို့အခုခေတ်တက်တန်းမှီတဲ့ချိန်လေးမှာကိုကျွန်တော်တွေ့ဦးတဲ့ကြီးညိုစရာသိကောင်းတာနော်ပလဲပါဆရာကြီးတဲ့နော်အကျော်ပြင်ဆရာကြီးဥပုတဲ့နော်သူတို့ရှိသွားရင်ထန်းသွားတာနော်တည်သွားတာအပြန်ကျလမ်းလျှောက်လာတာအများကြီးတာရကတွေကြုံရဘူးတဲ့အဲစေးစဲခွက်လက်တစ်ချက်ဒါကနေ့ဒီပညာဟာ21ရာစုနှစ်မှာကျွန်တော်တို့မှလာဆိုကဘာနဲ့အဟောဒါကိုကိုနီးကိုဟန်နဲ့ကိုလိလာလိုက်စားကြတယ်ဗျာနော်ဥမာအနှိမ့်ဆက်တည်တဲ့အနှိမ့်ဆက်တည်လျှက်ဆက်တဲ့မကိုရီးယားအနှိမ့်ဆက်တဲ့ပြီးခဲ့တဲ့ကျွန်တော်တို့ဒီဒီကွန်ရင်စီမတင်တဲ့တင်ရဆိုကျွန်တော်တင်တဲ့မှာကိုအဲ့ပညာရှိရင်လာတက်ပြီးတော့သူတို့ရှိတာလဲကျွန်တော်တို့မျှတယ်ကျွန်တော်တို့ရှိတာလဲသူတို့ယူတယ်သိကျင်တဲ့ဆရာကောင်းတယ်နော်ချွတ်ပါစို့တုံငင်ယူရတာအနှိတ်ခံမို့နော်ဒီလိုရှိတယ်ချွတ်ကြလို့ရှိရင်လက်ကလေးနဲ့နှိတ်တာနော်ဘက်ထရီလေးနဲ့ဘက်ထရီဒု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 လက်ရှိချွတ်ဆိုဘက်ထရီဦးနဲ့ကိုလေဖြတ်ထားအိုပဲတက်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 ဒါလေးလုထားရှိတယ်ချွတ်ကြလို့ရှိရင်ဖနတ်တော်မှာဖနတ်ကဒီခြေချောင်းမှာဒီခြေထိတ်မှာဆိုဘယ်ဟိုသွားတဲ့အကျော်ဒီဖနောင်လေးကဘယ်ရောက်တာဟောတာကအစာအိမ်ဒါကနှလုံးစသည်ဖြင့်ပေါ့ဗျာတွက်ကျက်ထားပြီးတော့လိလစီးပြထားတဲ့အချက်လေးပြောတော့ဖနတ်မှာကိုအဲ့လိုဘူးလေးတွေနဲ့နော်ကျွန်တော်တူဘူးတာဆိုရင်ကျွန်တော်တူဘူးတဲ့ထည့်ရပြောတာနော်ဒါပုံကူစဲမရှိပါဘူးကိုရီးယားဘက်ကလာတဲ့ဖနတ်လေးတန်တပည့်တယောက်ကကြော့တယ်အဲ့ဒီမှာအညွှန်းလေးရယူလေးပဲနော်ခေါင်းကိုက်လို့ရှိရင်ဘယ်ဘူးလေးကိုအားထားနေအဲ့ဒီဘူးကယူဘူးမဟုတ်ဘူးစပလိန်လေးလိုပဲနင်းလိုက်ပျော်စီပျော်စီပျော်စီပဲကိုကဖနောက်အားထားနေမှာလားချီမဘက်ကိုအလေးထားမှာလားဇက်ဆောင်လားပေါ့ပြောလို့လည်းပြောလို့ရရဗျာဒါဟာလဲဘာလဲလို့မေးရင်စေးဆယ်ခွက်လက်တစ်ချက်လိုက်လို့မရဘူးဆိုတော့ခုနကတည်းကစေးတွေဆယ်ခွက်ပလင်းနေအများကြီးထားမဲ့အစားကွာစီဘလင်းလေးတဘလင်းလို့ပဲမကြီးဖြော်ရင်းနဲ့ရေလဲလာနွားနူးနဲ့ရေလဲလာရေနွေးနဲ့ရေလဲလာရေကျဲအီလားဆိုတာလို့တီကိုမှာရှိနေတဲ့လက်ဟာတိတ်ကောင်းတယ်ဗျအခုဒီဘက်မှာဆိုရင်ကျွန်တော်တို့မိတ်ဆွေတွေကနေပြီးတော့အကျော်ကျန်းနေတဲ့ဆရာတယောက်ပြောလို့
ကျွန်တော်ဆိုရင်ကျွန်တော်တပည့်တယောက်ပေါ့နော်ဥကျင့်ရှိန်ဆက်တပည့်တယောက်ကိုကဲกว่าဒီကျွန်တော်ရိုက်ပြီးတော့ပင်လုံစာပေးရင်တင်ပေးစမ်းပါလို့မြစ်တယ်ကတင်ပေးဘူးတယ်ဟာသိတ်ကောင်းတယ်ဗျအခုခေတ်လူကြီးကလေးဘာဖြစ်လေဖြတ်ကြတယ်လေဖြတ်ကြတယ်ဘာလို့ဖြတ်လဲလို့မေးရင်သွေးလွတ်ကျင်းတဲ့သွေးပြန်ကြောတွေအပြန်ပြန်ညမ်းတဲ့အခါမှာအုံနောက်မှာပိတ်တယ်ပိတ်ရင်လာထိပြီနော်အုံနောက်ရဲ့ညာချမ်းကိုထိပြီဆိုဘယ်ဘက်ချမ်းဖြတ်တယ်။အုံနောက်ရဲ့ဘယ်ဘက်ချမ်းမှာသူကျော်ပိတ်မယ်သူကျော်ပေါက်မယ်လေဖြတ်တယ်ဆိုညာဘက်ဖြတ်တယ်။ဒါမဲ့အရေးအကြီးဆုံးကလူကိုမှာလူကိုမှာအရေးအကြီးဆုံးတော့အဲ့ဒါဘာလဲဆိုစကားပြောတဲ့စင်တာ။တရဝါရီအမြောက်အများရှိတယ်။လူလောကကြီးတိုးတက်တာ။ဘာနဲ့မှမတူအောင်တိုးတက်နေတာစကားပဲ။တန်ဖိုးဖြတ်တယ်ပညာရှိအားစကားတဲ့။แชมเปี้ยนซีโลกเคยแชมเปี้ยนซีเหมี่ยวเตียลูเนี่ย90อ่ะหนูจ่อๆตูเลยทําไมตรุสกาไม่เปล่านายดาเพียงเบเบ้ช้ามาบาสกาเปล่าได้เซนราชิตู่ဖြတ်ပြီးဆိုရင်ညာဘက်ကိုထီးတယ်အရက်ခေါ်ညာဘက်လေဖြတ်ပြီးဆိုအဲ့လိုစกาမပြောတော့ဘူးဒါဖြင့်အဲ့ဒါဘာလောက်ကြမှာလဲလို့မေးတယ်နော်အကျော်ဒီခုနတော့ပြောခဲ့ပြီးပြီနော်တချို့ဆိုလို့ရှိရင်အကျော်ကိုထီးဖို့အတွက်အနဲ့ထောက်တယ်မာတိယုတ်ဓာတ်အကြီးဆိုကြည့်လို့ရှိရင်ဟုတ်ပါမလားတော့ထရန်လို့ကြောက်စရာဒါမပြောက်တာပဲဒီဆိုကျွန်တော်ဗမာမှာရှေးခါရှိတယ်အဲ့ဒါဘာလုပ်တာလဲဆိုရင်ဂွားစုပ်လို့ခဲ့ကြီးနဲ့လုပ်တာဂွားစုပ်လေးလိုက်ပေါက်တာပဲပေါက်ပြီးသူသက်ဆိုင်ဆီလေးလိမ့်ပြီးတယ်အဲအခုတော့အက်မတ်တောင်းတဲ့ခါကျကျွန်တော်တွေ့ပြီးလေးလာထားတာလေးကိုကျွန်တော်လွယ်လွယ်ပြပါတယ်အဲ့ဒါလည်းရည်လဲပါပဲဥမာလေးဖြတ်တယ်ဘဘက်ကိုဖြတ်သွားတယ်မစုံနိုင်ဘူးစုံနိုင်အောင်တော့မတွေ့တော့ဘူးသပင်မဖီးနိုင်ဘူးဖီးအောင်တော့လေးလေးဖြစ်နေတယ်ကျေသီးမတက်နိုင်ဘူးတက်တော့လည်းအပေါ်နဲ့အောက်ချော်လို့ချော်ဟိုးကျေသီးလုံးတက်ရတာကိုပဲတကယ်တပင်တပန်းချွတ်ဆိုလို့ရှိရင်အိမ်ပြန်လာတယ်ယုံသွားတော့အကောင်အပြန်ကျတော့နာကြီးချွတ်တယ်အပေါ်မှာတင်တယ်မနေ့ကျတော့အဲ့နာယူလို့မရတော့ကိုယ့်လက်နဲ့ပဲကိုတင်တော့လည်းကိုယ့်လက်နဲ့ပဲကိုကျိုးစမျက်မှန်ကောင်းကောင်းမတတ်နိုင်ဘူးတချို့ပစိုးထမင်းတင်းတင်းမစီးနိုင်တော့ဘူးတချို့သွားတိုက်တယ်ဟိုချော်ထိုးဒီချော်ထိုးအဲ့ဒါဘာတွေဖြစ်နေလဲအစွန်ဖျားသွားတဲ့လီဖြစ်တယ်ဒါဘာလို့မလဲအဲ့ဒီအစွန်ဖျားသွားတဲ့လီဖြစ်တယ်ဆိုတော့မလုံးတိုင်ဘူးမလုံးတိုင်ဘူးနေရင်တော့ဘဝကိုမလုံးဖြစ်တော့ဘူးနော်ဘာနဲ့တူရဆိုရင်ရှေ့ကသူကလေးလဲစင်ခံလို့နောက်ကသူကလေဘင်းဖြတ်နေမှန်းသိတယ်လဲစင်ခံတယ်လို့အဲ့တော့ကံစေဥရဟာရဒါကျွန်တော်တို့ဟိုမှာထောက်တည်ကြပြောတယ်မိတ်ဆွေတွေမမင်းနဲ့အစ်စ်ပေးထားတယ်ကံဉဏ်ဝရိယဥစ္စာကိုကံဆောင်တဲ့အသက်ကိုဉဏ်ရှင်ပြီးတော့အဲ့ဒီအစွန်ဖျားတွေဘာလုပ်မလဲဘာကရိယာမှလည်းမလို့နော်အခုတော့ကရိယာလည်းမျိုးစုံပေါ်တယ်ထောက်ထားလေးလည်းပါတယ်လှိမ့်တာလေးလည်းပါတယ်ပွတ်ထားလေးလည်းပါတယ်ဒါလည်းအကုန်ကောင်းတယ်နော်အကုန်ကောင်းတယ်ဒါပေမဲ့တကယ်သာထိထိမိမိသိရင်ဥမာဒီဇောင်းမှာရှိတဲ့ဒီလူအသားနဲ့ဒီကလက်ဖွားလို့ဒါမတူအဲ့ဇောင်းရှိတဲ့သွေးကြောလေးတွေနိုးကြအောင်မလုပ်ဘူးလို့ကြပါလို့မသိရင်ကျေတာနော်သိရင်လွယ်လွယ်လေးရေဂါထာပေးနေတာတီးမလို့လိုက်ပါနဲ့နော်မျက်စိနာရင်ဂျောင်းထားဆိုတော့ကြောင်းပို့လို့ပို့နော်ဖုံးမသိမကြီးနဲ့မဲစလီပြောတာကိုမတော်တော်စကားလုံးနဲ့မဖြစ်ပါနဲ့ဟောဒီမှာကြည့်နော်တဖက်ကအာနေနေနောက်တစ်ဖက်ကပရာဟိတလုပ်တာဒါကြည့်တော့လွယ်လွယ်လေးနော်တနည်းအားလည်းလုပ်တာမဟုတ်ဘူးဒီမှာကြည့်ဟောဒီမှာညာဘက်လက်ဖွားမြင့်နေဟောညီလူရောက်လာပြီးဟောအောက်ရောက်သွားပြီးတီးနာကိုဒီဆောင်တစ်ဆောင်လုံးမှရှိရဲ့နိုးစံကြီးမြင့်သွေးကြောတွေနိုးကြထားကြွာလာတာဟိုးအကြိမ်နေစလောက်မှတီဗီကြည့်တီဗီလည်းအကြည့်မပြဘူးဘေးမှာအဖော်လုံးနဲ့စကားပြောအဖော်လုံးနဲ့စကားပြောမပြဘူးကောင်းလိုက်တာတော့ဒီချာကြည့်ဟောဒီမှာဒါဒီပဲဆောင်အခုဒီဆောင်ဘယ်လိုလုပ်မလဲဟောထားတယ်ကွက်တိပဲဆောင်ဆောင်အဲ့ဆောင်လေးပဲစရိုက်တယ်လက်ညှိုးလက်ညှိုးချင်းဖြည်းဖြည်းချင်းနောက်ကိုရောက်လာပြီထိနေပြီလက်မချင်းချင်းထိနေပြီကျန်တာပေါ်သွားတယ်ဖော်လိုက်လေးလိုက်ဖော်လိုက်လေးလိုက်ထိလိုက်မထိနေဟာတယောက်ကြမကြံနေတယ်ကြံနေပါဖြစ်တယ်လူဒီတာပါဖြစ်တယ်လွယ်လွယ်လေးအကုန်ကြများလားအစုံရစီရမယ်
အပြိုင်လုံးမှာလားကိုကိုယ်တိုင်အပိုင်သာလို့အာနာပါနာလားအာပါပါအသားပါပါလို့တချို့ဆိုရင်လာပြောဟာဆဲကြီးကောင်းတာဗျဘာကောင်းတာလဲကျွန်တော်တချမ်းဆောင်တာတဲ့သွားတယ်နော်သူပြောတယ်တချမ်းဆောင်တယ်ချမ်းဆောင်တယ်တဲ့သွားတယ်နော်ကဲအလကားနေမယ်ဒါတွေကဂါထာလေးပြီးနေတော့တီးမလို့လိုက်နဲ့ဂါထာဆိုရွတ်ပြီးတော့အဲ့ဂါထာတဲ့ပါတဲ့အတိုင်းတွေတိနေပြီးစီမျက်စိနာတယ်ကြောင်မာပို့မယ်ဖုံးမသိင်ရယ်မကြီးရယ်မဲစလီရယ်အမြစ်ကိုရှာမယ်အမုံကြိတ်မယ်အတောင်လုံမယ်အဲ့ဒီအတောင်လေးနဲ့တူတူပြီးမယ်ရည်ဖြောမယ်မျက်စင်းခတ်မယ်မျက်စိနာကြောင်မာပို့ဖုံးကြည်လီနဲ့တူပျောက်တိမ်လည်းမရှိဘူးနော်အဲ့ဒါကပြက်ကချော်လို့မှာဆိုလို့အခုအစွန်ဖျားမစို့နိုင်ဘူးကြေတိတက်လို့မရဘူးစာရေးဖို့ခက်နေတယ်ဘာခက်တယ်လဲအလကားအားနေဒီမှာလက်လေးတွေစကားပြောစကားပြောလည်းမပြည့်နဲ့တီဗီလည်းကြည့်တီဗီလည်းမပြည့်နဲ့ဟိုမှာဘေးပြောစရာရှိတာတာသမီဆုံးမစရာဆုံးမပြောနော်ဟိုအဲ့ဒါလာတာအဲ့ဒါလှမ်းပြောဒီမှာလုံတာလုံတာတူတယ်မထင်နဲ့နော်ဒီမှာကြည့်ဟာပထမညာဘက်လက်ကအောက်သွားတာလွေးလွေးလွေးတော့အတူတူလေးပဲဖြစ်သွားပြီ။ဟောအပေါ်တက်သွားပြီ။အဲဒီဟာလေးတနေရာတဲကိုအကျိ20ခောက်နေမယ်ဆိုတော့ဖြစ်တယ်ဒီကသွေးကြောလေကြောမနှိုးကြပဲနေပါမလား။ဒီကလုံနေပြီးထိပြီးစားသိရင်ဟိုကဥထုံးကလှမ်းမစိတ်ပို့နေတာ။ပြီးသွားပြီ။နော်။တခါလေးအဲ့ရတဲ့မှာမထနဲ့နှိုးမထနဲ့အောင်စောင်းတွေဖေးလိုက်။ဟော1 2 3 4 55 4 3 1 1 2 3 4 5 5 4 3 1 1ချိုးပြီးရင်လက်မဘူဟူပြုလက်မဘူပြုလက်မဘူလက်ညှိုးလာပြီး5ချိန်ရိုက်နှုတ်ဆက်1 2 3 4 5လက်မဘူဟူပြုလက်ခလေ1 2 3 4 5လက်ခလေဘူဟူပြုလက်တွေ1 2 3 4 5လက်မဘူပြုလက်တန်း1 2 3 4 5မဲအဲ့လှုပ်ကြည့်တော့မှမကောင်းတဲ့အချောင်ပေါ်လာတယ်ပြီးကက်ကက်နဲ့နော်ကိုယ်ပြီပြန်ဆောက်လို့မရတော့ကက်ကက်နာကက်နာပီကက်ကက်လုံနာနော်ပီကက်ကက်တို့ဇုံကြွကြွတယ်ဘယ်နေရာမှမကောင်းဘူးဆွဲဆန်တော့အမလီတက်ခနေမိသွားတယ်အဲ့ဒီလူတွေကလေ့ကျင့်ကမှန်မှန်လုပ်ပါဗျာနော်ပြီးသွားပြီတတော်များများဒီခေတ်မှာအမျိုးသမီးတွေမှာခေါရီလက်ကောက်ဝင်မှာဘူးထွက်နေကြတွေ့တယ်အစီဘူးလူလူခွဲရမှလူလူခွေးဘူးလေလွယ်နောက်တာအမလီသွားမခွင့်သွားမခင်နဲ့တုတ်ကျုပ်ပဏကြီးကြီးဒီညခွဲတဲ့ချုပ်ရိုးဆိုးနေညာနောက်တစ်ခုထပ်တွေ့တယ်တွေ့တယ်အဲ့ဒါဘာလို့ပါနော်ဈေးသွားတယ်ဟမ်ဘေးမှာပါတဲ့တွေ့စကားတွေဖောင်ထားအောင်ပြောတယ်ဈေးချတော့မရှိဘူးတစ်ဖက်သက်တယ်နော်မနိုင်နိုင်လူဒီမှာလူဝရှိတာကိုကွာသွားမှဆိုတော့စကားပြောအဲ့ဒါမျိုးရှောင်ရပါမယ်ရှောင်ဘာလို့မလဲအိမ်ပြန်လာရေချိုးတော့မယ်ဆိုတင်းနေအောင်မဆိုးနဲ့လက်သီးဖွာပါလေနော်ဖွာပါလေအတွင်းကိုအတွင်းကိုလက်ကောက်ဝင်နေဒါကြီးတွေမပါဘူးနော်ဒါကြီးတွေမပါဘူးဖြစ်နိုင်ငြိမ်ကြည့်ပါစီတော့ဒါလေးလဲနေမယ်အကျိ20ပြီးရင်ရက်မယ်ဟောအတွင်းမြင့်အကျိ20ဒါအပေါ်မှာဒီလိုပြောတာဟုတ်အောက်ကခြောက်ကြလဲစင်းထားပြီးဖဏောင်းလေးအခုအနေထားတိုင်းဖဏောင်းလေးရှိမယ်ကြောင်လေး၅ကြောင်ခုနချိုးမမှန်ကားတယ်လို့ရှိကိုစန့်ထုံမစန့်ထုံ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 အိုချီလို့ကြတာကြီးကြွတ်တက်ပြီးကြွတ်တက်လို့ဆိုအဲ့ဒီမှာဆန့်ဆန့်အတိနဲ့ဆန့်အဲ့လိုဆန့်ထုတ်ခြင်းမှာဘယ်လိုလဲလေကိုရှူတဲ့မှာပြန်ကော့မယ်လေကိုပုံထုတ်ရှူသွင်းမယ်ပြန်ထုတ်မယ်အခုပြောတာတရားချားမဟုတ်ဘူးနော်မွေးမွေးတင်တင်နေကျွန်တော်တို့အခုရောက်နာဟာ30စက္ကန့်ကထွက်ရမှာထွက်ပြထားတာအေးတွေလွန်ကျူးတဲ့ခက်ကာလာကုံဆုံးခဲ့ပြီအပူတွေလွန်ကျူးတဲ့ခက်ကာလာရောက်တဲ့အခါမှာအဲ့ဒီအပူတွေလွန်ကျူးတဲ့သူရဲ့အာဘောသမုဋ္ဌာပြက်အိမ်ဟာပြည့်စုံဝါရောပြက်နေတာအဲ့ဒီဝါရောဆိုတာဘာလို့လှုပ်ရှားနေရမှာမလှုပ်ရှားနိုင်ကြဘူးတခါတည်းကဆိုကိုယ့်မျက်ခုံးကအောက်ပြားနေပြန်တင်မရလို့လေမျက်ခုံးတင်မရဘူးတော်တော်များများတွေ့နေရတယ်အစွန်ပြားသွားတဲ့လေတချို့များဆိုအဲ့လက်ကထုံနာမလေးသူရလျော်မြော်လို့စီးချွာလေးတက်နေတာ哦သူ့လက်သူဘာကင်လို့ကင်မှမသိဘူး
တနေ့ဆိုကျင်းသာစရာပဲဗျလူတွေဟာလေမသိရင်ကျဲတာအသက်45နှစ်လောက်ရှိတဲ့သမီးပတ်ဒီနဲ့ပြီးလာဘာဖြစ်ရလဲဆိုရင်ရင်နူးအိုးတဲ့နှိုက်မှုလေပဲရင်နူးအိုးတဲ့နှိုက်ရတယ်လို့သူကျင်းနေတာသူမသိအစွန်ပြသွားတဲ့လေတွေသူကျင်းတာမသိတော့ဟင်းအိုးမှွေတာဟင်းကဂျိုးတူးမှဆိုလို့အောက်ကဟင်းအိုးမှွေတာမှွေနေဟိုမှာဟိုဟိုဟိုကလေးဟိုကြောင်းသွားဖို့လို့ဟိုကယုံသွားဖို့လို့ပြောနာပြောနာပြောနာလက်ထက်အရောင်းမရည်လွန်တာမသိဘူးအဲ့သူမှွေနေတာပဲအဲ့အစွန်ပြသွားတဲ့လေတွေသူမှွေနေသူပြန်ကြည့်တော့မှဟော့တော့ဆိုကြည့်တော့မှဒီမှာမကြောက်မှုတွေထားတာဒါဖြင့်အဲ့လိုအရာရာမှာခန္ဓာကိုယ်အားနေချက်ဒီဘသူပြက်နေသဝါရောပြက်နေဘယ်သမုဋ္ဌာန်လဲအာဘောသမုဋ္ဌာန်မှာဘယ်ခစ်ဘယ်အခါမှာဖြစ်တာလဲကျွန်တော်တို့ခစ်ကျွန်တော်တို့အခါမှာထုံညရဲကျင်ညရဲလီပြက်ကြရဲလီပြက်ကြရဲတုံလုံးတုံလုံးလက်ဒီတုံခါဒီတုံပါဇက်ဒီတုံနော်ခါဒီအင်းကျူတော့လို့မရအောင်ခါနာအဲ့လိုသူတွေဟာအခုကျွန်တော်ပြောတဲ့ရေလဲတစ်မျိုးဖြစ်တဲ့လူခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေအမြဲတမ်းနိုးကြတက်ကြွနေအောင်ဒီကြံလေးလုပ်ပါဒီခေတ်မှာလုတ်တက်ရင်လေမီဒီယာမျိုးစုံမှာကိုဗစ် -19 ရဲ့ကျေးဇူးဟာကျေးဇူးတင်စရာကောင်းတာဗာတင်စရာဆိုအီရိုပစ်မျိုးစုံတွေ့ရတယ်ယောဂမျိုးစုံတွေ့ရတယ်အီရိုပစ်မှာကိုရေထဲမှာလုတ်တဲ့အီရိုပစ်ကိုယ်မှာလုတ်တဲ့အီရိုပစ်နော်မနေ့စောစောမှာလုတ်တဲ့လေ့ကျင့်ခန်းညနေမှာလုတ်တဲ့စားတဲ့လေ့ကျင့်ခန်းအသက်ကြီးကြီးပုံကိုတရားလဲလှုပ်ပြတယ်ဘာလို့မဆိုလှုပ်နိုင်နေရဲ့ဆိုကြောင်းငငယ်တရားလဲလှုပ်ပြတယ်သူတို့လှုပ်ပြတဲ့လူကြီးရင်တွက်လက်နေတာပဲဟောတချို့များဆိုရင်အဲ့ဒီလေ့ကျင့်ခန်းလှုပ်တာအကနဲ့ဗျာအဲ့ဒီဟိုကတီးလုံးတာမပါလို့ရှိရင်အယူထားနေလို့ထင်ရတော့တယ်အမဲသူတီးလုံးနေတူရအဆဆက်ခါလေအကွက်ကိုကြာနာပဲဒီလားနော်ပြီးလေပြီးတော့ဟာချွေးထွေးရေတော့အဲ့တော့စူချင်တာကတော့ဆက်ဆံမတို့ကြီးစီစေခွက်လက်တချက်လိုက်လို့မမှီဘူးတဲ့ဗျာအဲ့ဒါရေလဲပါအဲ့ရေလဲလေးကိုအခုကျွန်တော်ပြောတာလေးရလေတကယ်အကင်းလောက်လေးအစလောက်လေးပါလေးလာပါစီးဘူးကြည့်ပါအဲ့ဒီရေလဲလေးကိုလှုပ်ချင်းအားဖြင့်ကျွန်တော်ကြားရုံနဲ့အာဘောသမုတ်ထာရဲ့ပြက်အိမ်ဝါရောသတိမေတာတို့စကားထစ်ထားတို့လီဖြတ်ထားတို့လီပြက်ထားတို့လုံးဝလုံးဝနေပါမကင်းပါတော့လေအများကြီးအများကြီးတတပါလိမ့်မယ်လို့ကုညီလန်းညွန်ပြောကြရင်ညီုံချုပ်ပါတယ်အားလုံးအစာဝအနာကေပြရှင်းကြပါစီ